ောင်းပန်းမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါင်းမင်း YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့နန်ခမ်းစကန်တစ်ကုံမကြဆုံးစေဖို့တော့စစ်ကောင်စီဟာပို့ဆောင်ခဲ့တဲ့စစ်ကူလူရင်းအားတွေကိုတန်းတက်မတော် Tnla ကပြစ်တက်ချင်မုန်းနိုင်ခဲ့ပါတယ်နန်ခမ်းမြို့နယ်စစ်ကောင်စီရဲ့စကန်တစ်ကုံကိုတန်းတက်မတော် PSLW Tnla ကနိုဝင်ဘာ18ရက်နေ့မှာစတင်တိုက်ခတ်ခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့စကန်တစ်ကုံဟာနန်ခမ်းမြို့နယ်တမိုင်အကွာမှာဗျူဟာကုန်းအဖြစ်အခိုင်အမာတည်ဆောက်ထားတာဖြစ်ပါတယ်ယမန်နေအဆိုရင်နန်ခမ်းမြို့မှာရှိတဲ့စစ်ကောင်စီရဲ့စခန်းတစ်ကုံမကြဆုံးစေဖို့တော့စစ်ကောင်စီဟာရဟယင်တွေနဲ့ပို့ဆောင်လိုက်တဲ့စစ်ကူလူရင်းအားတွေကိုတောင်းတမတော်ဖျက်ဆဝတ်ထင်းနေဝဲကလိုက်လံရှင်းလင်းချိန်မုံနိုင်ခဲ့ပါတယ်။ယမန်နေကဒီဇင်ဘာ12ရက်နေ့မှာစစ်ကောင်စီမှစခန်းတစ်ကုံဘက်ကိုစစ်ကူပေးဖို့တော့နန်ခမ်းမြို့နယ်နောင်ကောင်ကျေးရွာတင်ချိုင်းကုန်းနဲ့ကွန်းလုံကျေးရွာဘောလုံးဘက်ကရဟယင်တွေနဲ့စစ်ကူလူရင်းအားတရာနီးပါး3ကြိမ်လာရောက်ပို့ချခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်မှပို့ဆောင်လိုက်တဲ့စစ်ကူလူရင်းအားတွေကိုအာဏာသမား PSLW TNLA ကလိုက်လံရှင်းလင်းချိန်မုံရမှာစစ်ကောင်စီတပ်ကဖျော်ဖျက်ဖြစ်ပြီးအကြအဆုံးများခဲ့ပါတယ်ချိန်မုံခံလိုက်ရတဲ့စစ်ကောင်စီတပ်တို့ထံမှာလက်နက်မျိုးစုံစကိုလက်နဲ့ကြီးစံ၄တပ်ဆက်တော်ရဲစေဝါနဲ့စစ်တုံးဆောင်ပစ္စည်းတွေကိုလည်းတင်စီရမိခဲ့တယ်လို့ TNLA ကထုတ်ပြန်ထားပါတယ်စစ်ကောင်စီကရဟယင်နဲ့ပို့ဆောင်လိုက်တဲ့စစ်ကူလူရင်းအားတွေကို TNLA ကလိုက်လံရှင်းလင်းချိန်မုံရမှာဖျော်ဖျက်ပြစ်ပစ်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်တွေကိုနန်ခမ်းကမန်ဟောင်းကျေးရွာမှာ KNAWE ကယခုချိန်တည်းပိတ်ဆို့တိုက်ခိုက်နေတာဖြစ်ပါတယ်။စစ်ကောင်စီတပ်ဟာစခန်းသစ်မကြဆုံးစေဖို့အတွက်စစ်ကူလူရင်းအားတွေလက်နက်ကြီးတွေနဲ့လေကြောင်းတိုက်ခိုက်မှုတွေပါအများဆုံးအသုံးပြုပြီးတော့နေစင်ရကြီးအသုံးပြုတိုက်ခိုက်နေတာဖြစ်ပါတယ်။ဒါပြင်စီးရဲပြစ်မှတ်မဟုတ်တဲ့နန်ခမ်းမြို့နယ်ကကျေးရွာတွေကိုလည်းနေစင်ဦးတည်ပစ်ခတ်တိုက်ခိုက်နေတာဖြစ်ပါတယ်။နန်ခမ်းမြို့နယ်ကစခန်းသစ်တိုက်ပွဲအတွင်းမှာယနေ့အချိန်တိစစ်ကောင်စီတပ်မှ၄ကြောင်းတိုက်ခိုက်မှု Jetfighter 200ကျိန် Y8Y12 ဖြင့်68ကျိန် MNDAA ဖြင့်20ကျိန်ဓာတ်ထုအစိမ့်ဝဲဖြင့်3ကျိန်စစ်ကောင်စီရဲ့မန်တက်တပ်စခန်းနဲ့နံပါတ်ကတပ်စခန်းတို့မှလက်နက်ကြီးအကျိန်300ကျော်ထပ်မံအသုံးပြုတိုက်ခတ်ခဲ့တယ်လို့ TNLA ကထုတ်ပြန်ထားပါတယ်လွန်ခဲ့တဲ့ဒီဇင်ဘာ17ရက်နေ့မှာ TNLA ဟာနန်းဆမ်မြို့နယ်ကစစ်ကောင်စီရဲ့ရဲစခန်းတွေကတောင်ဖူးတောင်ကတပ်စခန်းတွေဗရမျစီတီကတပ်စခန်းတွေလာရှိုကအီနိုင်တရာရဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုချိန်မုံတိုက်ခတ်ရမှာပစ္စတိုငန်းလိုင်းနဲ့လက်နက်များစွာတွေခဲယမ်းများစွာနဲ့စစ်တုံးဆောင်ပစ္စည်းတွေကိုလည်းတင်စီရမိခဲ့တယ်ဆိုပါလေမြောက်ပိုင်းညင်အောင်သုံးဖက်ကစတင်လိုက်တဲ့တစ်တညာနှစ်ကိုစစ်စင်ရေးဟာခေနာဝေနဲ့မြေမှာဆိုရင်ခုတ်ခိုင်နပကမန်တုံနန်ခမ်းမူဆဲလာရှိုတရားငားမိုင်မူဆဲကြောင်းမဲ့နောင်ချိုတီဘောယနေ့အချိန်တိတိုက်ပွဲများစွာနေ့စဉ်ဖြစ်ပွားနေတာဖြစ်ပါတယ်။မြန်အောင်သုံးဖက်ဖြစ်တဲ့ Tnla, MNDAA, AA တို့နယ်မြေတွေမှာစစ်ပွဲတွေနေ့စဉ်ဖြစ်ပွားနေတာဖြစ်ပြီးတော့တိုက်ပွဲပြင်းထန်နေစေဖြစ်ပါတယ်။ရခိုင်တပ်တော် AA နယ်မြေမှာလည်းတယုံအိုင်ဗျူဟာနဲ့နုံဘူးဗျူဟာကိုဒီခုရက်ပိုင်းမှာ AA ကတိမ့်ပိုက်ရရှိပြီးဖြစ်ပါတယ်။ Tnla နယ်မြေမှာလည်းစစ်ပွဲများစွာဆင်နွှဲနေတာဖြစ်ပြီးတော့ MNDAA နယ်မြေမှာလည်းလောက်ကန်ကိုတိမ့်ပိုင်နိုင်ဖို့အတွက်လောက်ကန်မြုပ်ပြင်ကတပ်စခန်းတွေကိုအများဆုံးတိမ့်ပိုင်နိုင်ပြီဖြစ်ပါတယ်။အခုချိန်နေထားမှာလောက်ကန်ကိုဝိုင်းဝန်းပိတ်ဆို့နေတဲ့အခြေအနေဖြစ်ပါတယ်။လောက်ကန်မြို့ဟာလည်းမကြမီအချိန်တွင်းမှာ MNDAA လက်ထက်တော်မှာအုပ်ချုပ်ပိုင်ခွင့်ရတော့မှာဖြစ်ပါတယ်။စစ်ကောင်စီရဲ့ဗျူဟာမှုအလောင်းအပါဝင်ပလောဝကနုံဘူးဗျူဟာတပ်စခန်းကြီးတစ်ခုလုံးကိုရခိုင်တပ်တော် AA ကတိမ့်ပိုက်လိုက်ပြီဖြစ်ပါတယ်။အလောဝမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့အခိုင်အမာစခန်းချထားတဲ့ဗျူဟာကုန်းတစ်ခုဖြစ်တဲ့တယုန်အိုင်ဗျူဟာနဲ့နုံဘူးဗျူဟာစခန်းတစ်ခုတို့ကိုနိုဝင်ဘာ14ရက်နေ့ကနေစတင်ပြီးတော့ထိုးစစ်ဆင်တိုက်ခတ်ခဲ့တာဖြစ်ပါတယ်။အနောက်ပိုင်းမှာတယုန်အိုင်ဗျူဟာကုန်းကိုဒီဇင်ဘာ4ရက်နေ့မှာအပြစ်တပ်သိမ်းပိုက်နိုင်ခဲ့ပြီးတော့စစ်စင်နောက်စင်နုံဘူးဟာကိုကျတော့17ရက်နေ့မှာအပြစ်တပ်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ဂလာဒါမြစ်ပေးမှာရှိတဲ့ချင်းပင်နယ်ပလောဝမြို့နယ်အတွင်းကစစ်ကောင်စီရဲ့နုံဘူးဗျူဟာတပ်စခန်းကိုအပြစ်တပ်သိမ်းပိုက်တဲ့နောက်ပိုင်းမှာစစ်ကောင်စီဘက်က
လက်နက်ကြီးနဲ့လေကြောင်းပစ်ကူအမြောင်းများနဲ့အပြင်းထန်ခုခံခဲ့တော့လည်းမရရအောင်အပြင်းထန်တိုက်ခတ်ခဲ့ပြီးတော့နုံဝူဗျူဟာတပ်စခန်းကြီးကိုဗျူဟာမိုးအလောင်းအပါဝင်စစ်ကောင်စီရဲ့အလောင်းတွေနဲ့လက်နက်ခဲရအမြောင်းများပြင်တင်စီရခဲ့မိပါတယ်နုံဘူပြောဟာတက်စကန်တိမ့်တိုက်ပွဲအတွင်းမှာအသက်ခံတာသွေးချွေးများစွာပိတ်ဆက်ရသည်ဟုရခိုင်တပ်တော်ကဆိုထားပါတယ်။ဒီဇင်ဘာ၄ရက်နေ့မှာချင်းပြည်နယ်ကပလဝမြို့နယ်အတွင်းမှာရှိတဲ့တွင်အိုင်ဘျူဟာတက်စကန်ကိုအေကတိမ့်ပိုင်နေခဲ့ပါတယ်။နေရင်ကွန်းနှကွန်းပါရှိတဲ့အိုက်ဒီစကန်ကောင်ကိုထိုက်တင်းတဲ့ပိတ်ဆက်မှုနဲ့23ရက်နေ့တိုက်ခတ်ခဲ့ရပါတယ်။ဂလာဒါမြစ်ပေးမှာရှိတဲ့ဘျူဟာကုန်းတစ်ခုဟာစီးရဲအရအရေးပါတယ်လို့အေပြောရေးဆိုခုရှိသူဦးခိုင်ဒုက္ခကပြောထားပါလေဒီပလဲဝါမျိုးနေသေးကကလဒါမြစ်ရဲ့အထက်ပိုင်းမှာတည်ရှိတဲ့ဒီဒရာအိုင်စခန်းကြီးကိုကျွန်တော်တို့ဒီလွန်ခဲ့တဲ့နိုဝင်ဘာလ၁၀ရက်နေ့ကလေးကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်ဗျဟိုဒီစခန်းကိုကျွန်တော်တို့ဒီ23ရက်ကြာထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့ဒီအချိန်ပေါ့နော်ဒီဒီဇင်ဘာလ၄ရက်နေ့နေ့လေတနားကြီး၄မိနစ်မှာတော့ကျွန်တော်တို့ဒီအပိသရှေမုံတိုက်ခိုက်သိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်တရွန်အိုင်းဂျူဟာဒီစခန်းကတော့ဒီပလဲဝါရဲ့အထက်ပိုင်းမှာရှိတဲ့ဒီအကြီးဆုံးစခန်းလေးဖြစ်တယ်ဒီဟိုရဟယင်ကွင်းနှစ်ခုပါတဲ့ဒီအခြေချစစ်ဗျူဟာတစ်ခုလေးဖြစ်တယ်ဗျဟိုဒါကြောင့်မို့လို့ဒီစီးရဲရအရေးပါတဲ့စခန်းတစ်ခုဖြစ်တယ်လို့တော့ပြောနိုင်ပါတယ်အိန္ဒိယနိုင်ငံအစိဘက်ကလဒန်စစ်ကမ်းနဲ့ရခိုင်ပြည်နယ်မှာရှိတဲ့စစ်တွေစစ်ကမ်းတို့ကိုပင်လယ်ရေကြောင်းနဲ့ဆက်သွယ်ပေးတဲ့ကလဒန်ဘက်ဆောင်တဲယူပို့ဆောင်ရေးစီမံကိန်းကိုယခုနှစ်2023ဒီဇင်ဘာမှာအပြည့်အဝပြန်လည်လက်ပတ်နိုင်မယ်လို့မြန်မာနဲ့အိန္ဒိယတွေကမျှော်လင့်ထားကြပါတယ်။ကလဒန်မြစ်ကြောင်းမှတဆင့်စစ်တွေစစ်ကမ်းချင်းပြည်နယ်ပလောဝါတို့ကိုဆက်လီနဲ့ချိတ်ဆက်ပြီးတော့ပလောဝါမှာအိန္ဒိယနိုင်ငံအစိပိုင်းမီဇိုရန်ပြည်နယ်မှာကားလမ်းနဲ့ချိတ်ဆက်နိုင်မှာဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့ဝင် MNDAA နဲ့စစ်ကောင်စီတို့ဟာဒီဇင်ဘာလကွန်တီယာယီအပြည့်ရရန်လောက်ကင်မှစစ်ကောင်စီတပ်တွေဟာပြန်လည်စုခွာပြီးတော့လောက်ကင်အပါအဝင်ကိုကန့်ဒေသတွေကို MNDAA တို့ကိုထိတ်ချုပ်ခွင့်ပေးရန်သဘောတူခဲ့ကြပါတယ်။တတိယနှစ်ကွန်စစ်စင်ရေးကိုအော်တိုဘာ29ရက်နေ့မှာကိုကန့်တပ် MNDAA နဲ့တအားတပ် Tnla နဲ့ရခိုင်တပ်တော် AA တို့ပါဝင်ပြီးတော့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့ကဥဆောင်ပြီးတော့ရန်ပင်နယ်မြောက်ပိုင်းကစတင်ခဲ့တဲ့ဒီစစ်ပွဲဟာစခန်းပေါင်း300နီးပါးတိမ့်ပိုက်ထားတယ်လို့သိရပါတယ်။ရခိုင်တပ်တော် AA ကနိုဝင်ဘာ17ရက်နေ့မှာရခိုင်ပြည်နယ်အတွင်းကတတိယနှစ်ကွန်စစ်စင်ရေးကိုစတင်ခဲ့ပြီးတော့မောင်တော်မြို့နယ်မှာရှိတဲ့ချင်းကားလီဒုံပတ်ဒုံဂျိုနဲ့ဗိုဒီတောင်မြို့နယ်မှာရှိတဲ့ခထေးလနေချာစောင့်သက်ချင်းပြည်နယ်ပလောဝမြို့နယ်မှာရှိတဲ့တရွိုင်နဲ့နုံဘူးပြောဟာစခန်းတို့အပြင်စစ်ကောင်စီဆွန့်လွတ်ခဲ့တဲ့စခန်းအများပြားကိုတိမ့်ပိုက်ထားပါတယ်။ရခိုင်တက်တော် AA မြို့သားညင်ညင်ရဲ့အစိုးရပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ကချင်နုလရဲ့တပ်မတော် KIA နဲ့ ABSDF တို့အပါအဝင်မဟာမိတ်တပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတော့စကိုင်းတိုင်းနဲ့မကွေတိုင်းတို့မှာမြို့သိမ်းတိုက်ပွဲတွေမှာအတူဆင်းရဲလျက်ရှိနေပါတယ်။တရုတ်အစိုးရရဲ့စစ်စင်ပေးမှုဖြင့်စစ်ကောင်စီနဲ့ညီနောင်မဟာမိတ်တုံးဖွဲ့ဟာတွေ့ဆုံခဲ့ကြောင်းစစ်ကောင်စီရဲ့တရင်ထုတ်ပြန်ရေးကောင်ဆောင်ဘိုချုပ်ဆွန်မင်းတွန်းဟာမြန်မာနစ်ကထုတ်ပြန်လာပါတယ်။သို့တော့တိုက်ပွဲအရှိန်လျှော့သွားခြင်းမရှိဘဲနဲ့ဆက်လက်ဖြစ်ပွားနေကြောင်းညီနောင်တုံးဖွဲ့ရဲ့ထုတ်ပြန်ချက်အရမှသိရပါတယ်။ရှမ်းမြောက်ကနေစတင်ခဲ့တဲ့တစ်တငယ်နှစ်ကွန်စစ်စင်ရေးဟာအခုဆိုရင်ချင်း၊ဂရင်း၊ဂရင်း၊ဂရင်းနီ၊မွင်းရခိုင်ပြည်နယ်ပါဝင်မြန်မာနိုင်ငံလယ်ပိုင်းစကိုင်းမကွေးမန္တလေးတိုင်းတွေမှာစစ်မေးတွေပုံမိုတောက်လောင်စေခဲ့ပြီးတော့အရှိန်ဟုန်ကောင်းကောင်းနဲ့စစ်အာဏာရှင်ကိုအမြင့်ပြတ်ချင်းမုံရေးပွဲကိုဟန်ချက်ညင်ဆင်နွှဲနေတာတွေ့ရပါတယ်။ရေမှန်းထားတဲ့စစ်စင်ရေးအစီအမံတွေကိုတစ်ခုပြတစ်ခုဆက်လက်အကောင်အထည်ဖော်ဆောင်ရွက်လျက်ရှိပြီးတော့စစ်စင်ရေးအရှိန်ကိုလည်းရက်တမ်းမတော့အောင်အခြားသောမိတ်ဖက်အဖွဲ့အစည်းတွေနဲ့ရွေးဦးတော်လှန်ရေးအဖွဲ့အစည်းတွေမှာပေါက်ပေါက်လာတဲ့တော်လှန်ရေးအဖွဲ့အစည်းတွေဘုံရေမှန်းချက်တူညီတဲ့အဖွဲ့အစည်းတွေနဲ့တကွဆင်နွှဲလျက်ရှိကြောင်းထုတ်ပြန်ထားပါတယ်။စစ်စင်ရေးအောင်မြင်မှုများနဲ့အတူဟန်ချက်ညီစစ်စင်ရေးမှာတစ်ဆင့် National Operation တနင်္ဂနွေလုံးမှလူတိုင်းပါဝင်တဲ့စစ်စင်ရေးကြီးဖြစ်ပေါ်လာမှတာလျင်စစ်အာဏာရှင်စနစ်အမြင့်ပြတ်နိုင်ပြီဖြစ်ကြောင်းဒီစစ်စင်ရေးကြီးထံမှလူတိုင်းတယောက်ချင်းစီတိုင်းပါဝင်ကြဖို့လဲတိုက်တွန်းထားပါတယ်စစ်အာဏာရှင်စနစ်အမြင့်ပြတ်ရန်လူတိုင်းမှာတာဝန်ရှိပြီးတော့တာဝန်သိစိတ်ဖြင့်လူတိုင်းပါဝင်ကြရန်ဖိတ်ခေါ်တိုက်တွန်းလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ကောင်းမှုကိုစစ်စစ်အားပေးတဲ့အတူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နဲ့ကြံမှရှင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းပါပါခင်ဗျာ